လာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်း1မှာမြို့နယ်100တွေကမြို့နယ်60နီးပါးကြံ့ခိုင်ပါတီကအနိုင်ရရှိတယ်လို့ဆိုပါတယ်ပေါင်းတဲ့မြို့နယ်မှာရှိတဲ့မဲရုံ3ခုမှာကင်းဆောင်နေတဲ့စစ်သားတွေနဲ့ခမာရ30တရင်တို့ကိုတိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပါတယ်နိုဘယ်ငြိမ်းချမ်းရေးဆုကိုခြားသူစီကိုလွှဲပြောင်းပေးလို့မရဘူးလို့နိုဘယ်အဖွဲ့အစည်းကဗင်နီဇွဲလားအတိုက်ခံခေါင်းဆောင်မာချာရိုစီကိုထုတ်ပြန်သတိပေးလိုက်တဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းရရှိထားတဲ့နိုင်ငံတကာသတင်းတွေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်း2မှာမြို့နယ်100တွေကမြို့နယ်60နီးပါးမှာကြံ့ခိုင်ပါတီကအနိုင်ရရှိထားပြီးဆိုတာကိုကနဦးသတင်းချက်လက်တွေအရသိရှိရတယ်လို့ကြံ့ခိုင်ပါတီသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ17ရက်နေ့စစ်တပ်ကရွေးကောက်ပွဲအပိုင်း2အဖြစ်မြို့နယ်100မှာရွေးကောက်ပွဲပြုလုပ်ခဲ့ပြီးလက်တလောကနဦးသတင်းချက်လက်တွေအရမြို့နယ်60နီးပါးမှာအနိုင်ရရှိထားပြီးဖြစ်ပါတယ်။အဲ့ဒါကတော့ရန်ကုန်တိုင်းမှာ16မြို့နယ်ကချင်ပြည်နယ်မှာမြို့နယ်3ခုနဲ့ကယားပြည်နယ်မြို့နယ်2ခုကရင်ပြည်နယ်မြို့နယ်2ခုစကိုင်းတိုင်းမြို့နယ်17ခုတဲကမြို့နယ်5ခုပဲခူးတိုင်းမြို့နယ်12ခုတဲကမြို့နယ်5ခုတနင်္သာရီတိုင်းမြို့နယ်3ခုမန္တလေးတိုင်းမြို့နယ်9ခုနဲ့မွန်ပြည်နယ်မြို့နယ်5ခုအေရဝတီတိုင်းမြို့နယ်9ခုတို့မှာအနိုင်ရရှိထားပြီးရှမ်းပြည်နယ်မှာရှိတဲ့မဲဆန္ဒနယ်တွေမှာတော့ဆက်လက်ဆောင်ဆိုင်နေဆဲဖြစ်တယ်လို့ကြံ့ခိုင်ပါတီသတင်းရင်းမြစ်ကပြောပါရယ်အကြံဖက်စစ်တပ်ကလာမယ့်ဇန်နဝါရီလ25ရက်နေ့မှာရွေးကောက်ပွဲအပိုင်း3ကိုမြို့နယ်63မြို့နယ်မှာပြုလုပ်မှာဖြစ်ပေမဲ့ကြံမြို့နယ်စုစုပေါင်း65မြို့နယ်မှာတော့ရွေးကောက်ပွဲလုံးဝမကျင်းပနိုင်ဘူးလို့စစ်တပ်ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ရှင်။ပဲခူးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းပေါင်းတိမ်မြို့နယ်မှာရှိတဲ့မဲရုံ3ခုမှာကင်းဆောင်နေတဲ့အကြမ်းဖက်စစ်သားတွေနဲ့ခမာရ30တရင်တို့ကိုတိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိတယ်လို့3631တရင်စစ်ထောက်လမ်းရေးနဲ့သတင်းပြန်ကြားရေးတာဝန်ခံရဲဘော်ရှဲတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ17ရက်နေ့မနက်9:15မိနစ်ခန့်မှာပေါင်းတိမ်မြို့နယ်ရှမ်းကုန်းရွာထိပ်ကမဲရုံကိုလုံခြုံရေးယူပေးနေတဲ့စစ်သားတွေနဲ့တပြေကြီးစုရွာချောင်းကွာရွာအကြားကချောင်းကွာရွာမဲရုံအတွက်လုံခြုံရေးယူပေးနေတဲ့စစ်သားတွေကို3631တရင်တက်ခွဲ9ရဲ့ရဲဘော်တွေကတပြိုင်တည်းမိုင်းဆွဲတိုက်ခိုက်ခဲ့တာပါ။အဲ့နောက်3631တရင်တက်ခွဲ2ကနေ့လယ်တနာရီခန့်မှာမြို့ရင်းရွာမဲရုံကိုလုံခြုံရေးယူပေးနေတဲ့အကြမ်းဖက်စစ်သားတွေကိုလည်းမြို့ရင်းရွာထိပ်အနီးမှာထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။ဒါအပြင်မနက်10နာရီခန့်ကလည်းဗျူဟာ21ကနေဦးဆောင်ပြီး PKI အမှတ်1တရင်စစ်ကြောင်းကပေါ်ပေါက်တောရွာမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ခမာရ30တရင်တွေကိုလည်း60မမလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုအရေးအတွက်ကိုအတည်ပြုနိုင်တာတော့မရှိသေးပဲတိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်မှာတော့တော်လိုင်းတပ်ဖွဲ့ဝင်တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးဆိုရာလူခွေဆိုင်ရာဝန်ကြီးဌာနအနေနဲ့အကြံဖက်စေအုပ်စုကအယသားပြည်သူတွေပေါ်ဗတ်ပေါင်းစုံကနေလူခွေချိုးဖောက်မှုတွေနဲ့တိုက်ခိုက်မှုတွေကိုမှတ်တမ်းတင်ပြီးအချက်လက်တင်ပုံ data dashboard ကိုလစဉ်ပြုလုပ်လျက်ရှိရမှာ2025ဒီဇင်ဘာလ31ရက်နေ့အထိရရှိထားတဲ့နောက်ဆုံးရအချက်လက်တွေအရစေအုပ်စုကကျူးလွန်တဲ့စစ်ရာဇဝတ်မှုတွေအကြီးအကျယ်တိုးလာနေတယ်လို့သိရပါတယ်။အကြမ်းဖက်စေအုပ်စုဟာတရားမဝင်အတူရောက်ရွေးကောက်ပွဲကိုလူသလိုပုံသွင်းပြီးကျင်းပပြီးဖြစ်တယ်လို့တစ်ဖက်မှာလည်းအယက်သားပြည်သူတွေကိုဖိအားပေးမဲထည့်ခိုင်းတာတွေပြင်အကြမ်းဖက်မှုတွေကိုလည်းမရက်တက်မဲဆက်လက်ကျူးလွန်နေတယ်လို့NUGလူခွေဆိုင်ရာဝန်ကြီးဌာနကထောက်ပြထားပါတယ်။အယက်သားပြည်သူတွေပေါ်ကျူးလွန်မှုတွေဖြစ်တဲ့လူခွေချိုးဖောက်မှုဖြစ်စဉ်အစုလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်လေကြောင်းတိုက်ခိုက်မှုနဲ့အာဓမ္မစစ်သားစုဆောင်းမှုဖြစ်စဉ်တွေနဲ့ပတ်သက်တာတွေကိုနှစ်အလိုက်လာအလိုက်ကိုNUGကမှတ်တမ်းတင်ထားတဲ့အချက်လက်သင်ပုံမှာကြည့်ရှုနိုင်ပါတယ်လို့ဆိုပါတယ်။အကြမ်းဖက်စေအုပ်စုရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးနောက်ဆုံးရအချက်လက်တွေအရလေကြောင်းတိုက်ခိုက်မှုဖြစ်စဉ်ပေါင်းအကြိမ်4498ကြိမ်ရှိပြီးသေဆုံးသူစုစုပေါင်းအယောက်4683ယောက်ရှိပါတယ်။သေဆုံးသူတွေထဲမှာတော့အသက်18နှစ်အောက်ကလေးငယ်639ယောက်ပါဝင်ပါတယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှုတွေကြောင့်စာတင်ကျောင်း432ကျောင်းဆေးရုံဆေးခန်း144ခုနဲ့ဘာသာရေးစာအုပ်650ခုပျက်စီးဆုံးရှုံးခဲ့တာကိုတွေ့မြင်နိုင်ပါတယ်။အကြမ်းဖက်စေအုပ်စုရဲ့လေကြောင်းတိုက်ခိုက်မှုတွေကို
မြန်မာနိုင်ငံမြေပုံပေါ်ကနေဒေသအလိုက်နှိပ်ပြီးကြည့်ရှုနိုင်တယ်လို့အကြမ်းဖက်လေကြောင်းတိုက်ခိုက်မှုပုံစံတွေဖြစ်တဲ့ Airstrike, Drone, Paramotor, Gyrocopter စတဲ့ခွဲခြားကြည့်ရှုနိုင်ပါတယ်။အကြမ်းဖက်စစ်အုပ်စုဟာအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုလည်းဇက်တိုက်ကျူးလွန်နေပြီးအစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါင်း494မှုကျူးလွန်ခဲ့တယ်လို့သေဆုံးသူစုစုပေါင်း9116ယောက်ရှိကြောင်းတွေ့ရပါတယ်။အစုလိုက်ပြုံလိုက်တပ်ဖြတ်မှုကြောင့်သေဆုံးရသူတွေထဲမှာအသက်18ယောက်ကလေးငယ်994ယောက်ပါဝင်နေပြီးအမျိုးသမီး926ယောက်ပါဝင်ပါတယ်။အကြမ်းဖက်စစ်အုပ်စုရဲ့အာဓမ္မစစ်သားစုဆောင်းမှုတွေပြုလုပ်ရမှာဒီကနေ့အချိန်ထိအတင်းအာဓမ္မစစ်သားစုဆောင်းခံရမှုဖြစ်စဉ်မှာစုစုပေါင်း1963ဖြစ်စဉ်ရှိပြီးစုဆောင်းခံရသူစုစုပေါင်း31929ယောက်ရှိနေပြီဖြစ်ပါတယ်။အများဆုံးအတင်းအဓမ္မဥယျာဉ်စုဆောင်းခံနေရတဲ့နေရာဒေသတွေကတော့မန္တလေးတိုင်းဖြစ်နေပြီးရခိုင်ပြည်နယ်ကဒုတိယအများဆုံးစစ်မှုထမ်းလူဦးရေစုဆောင်းခံနေရတာကိုတွေ့ရပါတယ်။လူခွေချိုးဖောက်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးလက်ရှိအချက်အလက်တွေမုံကိုလေ့လာကြည့်မယ်ဆိုရင်လေလူခွေချိုးဖောက်မှုဖြစ်စဉ်ပေါင်း23,289ခုရှိနေပြီးအများဆုံးကျူးလွန်ချိုးဖောက်ခံရတဲ့လူခွေချိုးဖောက်မှုအမျိုးအစားကတော့တရားလက်လွတ်တပ်ဖြတ်ခံရမှုဖြစ်စဉ်တွေဖြစ်ကဖြစ်စဉ်ပေါင်း9352မှုရှိနေပါတယ်။လူခွေချိုးဖောက်မှုဖြစ်စဉ်အများဆုံးအနေနဲ့စကိုင်းတိုင်းမှာဖြစ်ပွားမှုအများဆုံးဖြစ်တာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်။ဆရာနာသိမ်းမှုစတင်စ조사ချိန်ကစပြီးလက်ရှိချိန်ထိအကြမ်းဖက်စစ်အုပ်စုရဲ့အရက်သားတွေပေါ်ကျူးလွန်တဲ့ဖြစ်စဉ်တွေဟာကိန်းဂဏန်းတွေအရစက်တိုက်တိုးလာတဲ့အပြင်မရက်တံပဲဆက်ရှိနေစေဖြစ်ပါတယ်ရှင်။ပဲခူးတိုင်းဘက်ကိုဆက်ကြည့်အောင်ပါ။ပဲခူးတိုင်းစည်းကုန်းမြို့မှာရှိတဲ့ဖျားပြူရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့တာယာဝတီခရိုင်တိုင်းစစ်ဘက်ရေးရာတာဝန်ခံရဲဘော်တစ္ဆာကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ည9:50မိနစ်ခန့်ကစည်းကုန်းမြို့မှာရှိတဲ့ဖျားပြူရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုတော်လိုင်းတပ်ဖွဲ့တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပေမဲ့လည်းအရေးအတွက်ကိုအတည်ပြုနိုင်တာတော့မရှိသေးပါဘူး။အဲဒီလိုတိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်တော်လိုင်းတပ်ဖွဲ့ဝင်တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။အဲဒီတိုက်ခိုက်မှုကိုဗျူဟာ22ကိုကဲမှုအောက်မှာရှိတဲ့တရင်တပ်ဖွဲ့တွေဖြစ်တဲ့3802ခွဲ1ဇီကုံပကဖ3801ရုံးမ GPK ခွဲ1ခွဲ9 BTZM တာယာဝတီခရိုင်တိုက်ခိုက်ရေးအမှတ်1တပ်ခွဲ3မိုးညိုပကဖနဲ့တာယာဝတီခရိုင်ဒရုန်းတပ်ဖွဲ့ Spring Beast UAV Force တို့ကပူးပေါင်းလှုပ်ဆောင်ခဲ့ရလို့သိရပါတယ်။အခုလိုမျိုးပဲမကွေးတိုင်းကံကောမြို့ပေါ်မှာကြန့်ဖို့ပါတီကပြိုင်ပတ်မရှိအလိုအလျောက်အနိုင်ရထားပေမဲ့လည်းဟန်ပြရွေးကောက်ပွဲပြုလုပ်နေတာကြောင့်ခလာရ90အပါအဝင်စေအုပ်စုတက်ဆွဲထားရနေရာတွေကိုတော်လိုင်းတပ်ဖွဲ့တွေကလက်နက်ကြီး drone တွေနဲ့တိုက်ခိုက်ခဲ့တာကြောင့်စစ်ဗိုလ်တအုပ်အပါအဝင်6ဦးထပ်မံဒဏ်ရာရရှိခဲ့တယ်လို့ရောလင်းတန်းရဲ့တာဝန်ရှိသူကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ17ရက်နေ့ကကံကောမြို့ပေါ်မှာစေအုပ်စုကအတူရောင်ရွေးကောက်ပွဲအပိုင်းနှစ်ကျင်းပပြုလုပ်နေပြီးကြန့်ဖို့ပါတီကပြိုင်ပတ်မရှိအနိုင်ရရှိထားကပြည်သူတွေကိုအတင်းမဲထည့်ခိုင်းနေတယ်လို့အဲ့လိုဟန်ပြရွေးကောက်ပွဲပြုလုပ်နေစဉ်အတွင်းမှာခလာရ90တရင်ပါဝင်စစ်တပ်အုပ်စုတက်ဆွဲထားရနေရာတွေကိုတော်လိုင်းတပ်ဖွဲ့တွေကမြို့ပတ်လေကနေလက်နက်ကြီး drone တွေနဲ့တိုက်ခိုက်ခဲ့ပါတယ်။ဒါအပြင်လက်နက်ကြီးတွေနဲ့ကအလုံး80ကျော် rocket တွေရောပါက drone တွေက10လုံးကျဲချခဲ့တယ်လို့ရောလင်းတန်းရဲ့တာဝန်ရှိသူကပြောပါတယ်။အဲ့လိုပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်တပ်တက်ဆွဲထားရနေရာတွေဖြစ်တဲ့ခလာရ90တရင်မြို့မရက်ကွက်စီမေတာယာရက်ကွက်6ထပ်ဆောင်ဝန်ထမ်းအိမ်ယာဝီလက်ဂိတ်စီပင်ရုံးတို့ကိုတိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်က2ပွင့်ဘိုတအုပ်နဲ့စစ်မှုထမ်းတပ်သား9ဦးတို့ပါဝင်ပြူစောတိတွေထိခိုက်ဒဏ်ရာရရှိထားပြီးသေဆုံးမှုရှိမရှိကိုသိရှိနိုင်ဖို့အတည်ပြုနေဆဲဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုကိုမကွေးတိုင်းပြည်သူ့ကာကွယ်ရေးတပ်မတော်ကံကောခရိုင်စစ်ဌာနလက်အောက်ခံတပ်ရင်းတွေကြေးရွာပကဖတွေငကားညီနောင်ပကဖတွေအခြား local အင်အားစုတွေစုပေါင်းကတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တပ်ဘက်ကလည်းလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်မှုတွေရှိခဲ့ပါတယ်။ဒါအပြင်မဲယုံမှာကပြည်သူတချို့မဲသွားပေးရတာတွေရှိတာကြောင့်ပြည်သူတွေကိုထိမှစိုးရိမ်တဲ့အတွက်မဲယုံတွေကိုတိုက်ခိုက်ခဲ့တာမဟုတ်ပဲမဲပေးရတဲ့ပြည်သူတွေကလည်းမဲမပေးရင်အဲစင်းကအစစစ်ခွေးတွေကလိုက်ရနေလို့မဖြစ်မနေသွားပေးကြရတာလို့ပြောပါတယ်လို့ရောလင်းတန်းရဲ့တာဝန်ရှိသူကရှင်းပြပါတယ်ရှင်။စကိုင်းတိုင်းဘက်ကိုကြည့်အောင်ပါ။စကိုင်းတိုင်းတပင်းရင်းမြို့နယ်မူကန်ကြီးရွာစာတင်ကျောင်းကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေထိခိုက်မှုရှိပြီးကျောင်းဆောင်တွေလည်းပျက်စီးခဲ့တယ်လို့တပင်းရင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်
မနေ့ကဇန်နဝါရီလ17ရက်နေ့ညနေ4:35မိနစ်ခန့်မှာတဒဦးလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ဂျက်ဖိုက်တာတစ်စီးကတပင်းမြို့နယ်မူကန်ကြီးရွာစာတင်ကျောင်းကိုတိုက်ပွဲဖြစ်ပွားတာမရှိဘဲအကြမ်းဖက်စစ်တပ်က3ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေထိခိုက်မှုရှိပေမဲ့လည်းအရေးအတွက်ကိုအတည်ပြုနိုင်တာတော့မရှိသေးပါဘူး။ဒါအပြင်လေကြောင်းတိုက်ခိုက်မှုအတွင်းမူကန်ကြီးရွာစာတင်ကျောင်းတွေကကျောင်းဆောင်တွေလည်းထိခိုက်ပျက်စီးခဲ့ပါတယ်။အဲ့ဒါကတဒဦးလေတပ်ကနေတက်လာတဲ့ဂျက်ဖိုက်တာတစ်စီးနဲ့တိုက်ခိုက်ခဲ့တဲ့အပြင်ဆက်လက်နက်တွေနဲ့ပါဆွဲသွားသလိုအခုနဲ့ဆိုလေကြောင်းတိုက်ခိုက်ခံရတာ2ကြိမ်မြောက်ရှိပြီးစစ်ဆောင်တွေအများစုကတော့အရင်တစ်ခါပြစ်ခံရကလေးကမရှိကြတော့ဘူးလို့တပင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကပြောပြပါတယ်။တပင်းမြို့နယ်တဲကပြည်သူတွေလေကြောင်းအနေနဲ့ထူသတိပြုကြဖို့ကိုတပင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအတိပေးနှိုးဆော်ထားပါသေးရဲ့ရှင်။မကွေးတိုင်းဘက်မှာတော့မကွေးတိုင်းပေါင်းမြို့နယ်တောင်ပိုင်းချက်ကန်ရွာအနီးတစ်ဝိုက်ကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲလေကြောင်းတိုက်ခိုက်ခဲ့တယ်လို့ပေါင်းမြို့နယ်ကာကွယ်ရေးအဖွဲ့ရဲ့ကိုလားရောင်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ17ရက်နေ့နေ့လယ်ပိုင်းမှာတဒဦးလေတပ်ကနေတက်လာတဲ့ဂျက်ဖိုက်တာ2စီးနဲ့ပေါင်းမြို့နယ်တောင်ပိုင်းမှာရှိတဲ့ချက်ကန်ရွာအနီးတစ်ဝိုက်ကိုလေကြောင်းတိုက်ခိုက်မှု4ကြိမ်လှုပ်ဆောင်ခဲ့ပြီးပြည်သူတွေထိခိုက်ဒဏ်ရာရရှိမှုနဲ့နေအိမ်တွေပျက်စီးမှုတော့မရှိခဲ့ပါဘူး။အကြမ်းဖက်စစ်တပ်က4ကြိမ်ကျဲသွားပြီးဘုံတစ်လုံးနဲ့စစ်တပ်နက်တွေလည်းပစ်ခတ်သွားတယ်လို့ပေါင်းမြို့နယ်ကာကွယ်ရေးဖွဲ့ရဲ့ကိုလာရောင်ကပြောပါရယ်။အခုလိုပဲ2025ခုနှစ်ဒီဇင်ဘာလ22ရက်နေ့ကလည်းပေါင်းမြို့နယ်ပုံတောင်ကျောက်တရားနာတဝိုက်ကိုလည်းအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲ9ကြိမ်တိတိလေရင်နဲ့ဘုံကျဲချတိုက်ခိုက်ခဲ့ပြီးပြည်သူတွေထိခိုက်ဒဏ်ရာရရှိမှုနဲ့နေပျက်စီးမှုတော့မရှိခဲ့ပါဘူး။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်တွေကိုစစ်တပ်ကတနေကုန်နီးပါးလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ညပိုင်းကတီဘောမြို့နယ်နမ်ဆောင်ချောင်းတောတွင်းတနေရာမှာစစ်ကော်မရှင်တပ်စစ်ကြောင်းကနေမြေရှင်းလင်းပြုလုပ်ခဲ့အောင်တရားမဝင်လုပ်ငန်းလှုပ်ဆောင်နေတဲ့အမည်မသိလက်နက်ကိုင်အဖွဲ့တစုနဲ့အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။အဲဒီနောက်ဇန်နဝါရီလ9ရက်နေ့မနက်9:00နာရီခွဲကနေည8:20မိနစ်အထိတီဘောမြို့နယ်တွေကနမ်ကုံကျေးရွာနီးဟိုင်းဆိုင်ကျေးရွာနီးနဲ့နားပြန်ကျေးရွာနီးတို့မှာစစ်ကော်မရှင်တပ်ကတိုက်လေယာဉ်တွေနဲ့အကြိမ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။အဲဒီစစ်ကော်မရှင်တပ်ရဲ့နယ်မြေရှင်းလင်းမှုပြစ်ခတ်တိုက်ခိုက်မှုနဲ့တရားမဝင်လုပ်ငန်းလှုပ်ဆောင်တဲ့ဖွဲ့တွေနဲ့လုံးဝပတ်သက်မှုမရှိဘူးဆိုတာနဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော်အနေနဲ့တရားမဝင်လုပ်ငန်းတွေမရှိဖို့အတွက်အကြိမ်ကြိမ်ထုတ်ပြန်ကာတားမြစ်ထားတဲ့အပြင်တရားမဝင်လုပ်ငန်းကိစ္စတွေနဲ့ပါဝင်ပတ်သက်သူတွေကိုလည်းစီစစ်အရေးယူသွားမယ်လို့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကပြောပါရယ်။စစ်ကော်မရှင်တပ်အနေနဲ့နယ်မြေရှင်းလင်းရေးစီမံချက်တွေအများဆုံးအဆုံးသတ်ဖို့ဒေသခံမိဘပြည်သူလူထုကိုထိခိုက်မှုမရှိဖို့အပါအဝင်ဒေသတည်ငြိမ်အေးချမ်းဖို့လက်ရှိငြိမ်းချမ်းရေးမထိခိုက်ဖို့မလိုလားတဲ့အကျိုးသက်ရောက်မှုတွေမဖြစ်ပေါ်လာဖို့အတွက်အထူးသတိထားဆောင်ရွက်ဖို့လိုအပ်တယ်လို့ထုတ်ပြန်ထားပါတယ်ရှင်။ကချင်ပြည်နယ်ဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်ကမြီးဖွာ3ယောက်ဟာရရဆက်ဆက်အသက်ခံရတယ်လို့နေမီကန်တွေစီကနေသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ည8:00နာရီလောက်မှာစိတ်မူးကြီးရွာအုပ်စုတောင်ကော့ကြီးရွာရက်ကွက်နှစ်မှာအိမ်ငားနေကြတဲ့မိဖွာ3ယောက်အသက်ခံရတာလို့သိရပါတယ်။သူတို့3ယောက်ရဲ့ရုပ်အလောင်းကိုဇန်နဝါရီလ9ရက်မနက်ပိုင်းလောက်ကတောင်ကော့ရွာပြင်ပမြေကြီးဖို့ထားတဲ့နေရာတစ်ခုကနေခလေးခြေထောက်2ချောင်းပေါ်နေတဲ့အတွက်ရေမဆေးကြောက်ရှာသူတချို့ကတွေ့ရှိခဲ့တာလို့ဆိုပါတယ်။အဲ့ဒီရုပ်အလောင်းတွေကိုတွေ့ရှိပြီးတဲ့နောက်မှာရရွာလူကြီးကိုအကြောင်းကြားကအလောင်းတွေကိုဖော်ထုတ်ခဲ့ကြတယ်လို့ဆိုပါတယ်။ဖားကတ်မှာကဒီလိုဖြစ်စဉ်ကတော်တော်ကိုရှားတဲ့ဖြစ်စဉ်မျိုးဖြစ်ပြီးမိသားစုအတွင်းမှာစကားများကြရင်နဲ့တက်ဖြတ်ကြတဲ့ကိစ္စမျိုးတွေဖောက်ပြန်လို့တက်ကြတာမျိုးတွေကြားဖို့ပေမဲ့ကလေးတွေကိုပါအခုလိုမျိုးတက်တာဆိုတော့ဒါကတော့ပထမဦးဆုံးလို့တောင်ပြောလို့ရတယ်လို့ဖားကန်နေကတယောက်ကပြောပါတယ်အသက်ခံရတဲ့သူတွေကဒေါ်နွယ်ထား48နှစ်မောင်လေးပြည့်သွေး9နှစ်မောင်ထက်အောင်ခန့်2နှစ်နဲ့6လအရွယ်တို့ဖြစ်ပါတယ်တက်ဖြတ်သွားသူတွေကဖွားဖြစ်သူရဲ့လေဘေးကိုလှီးဖြတ်သွားတာလို့ဆိုပါတယ်အသက်ခံရချိန်မှာမိဖွား3ယောက်သာအိမ်မှာကြံခဲ့တာဖြစ်ပြီးသားသမီးတွေကခရီးလွန်နေတယ်လို့သိရပါတယ်။လက်ရှိမှာတော့အဲ့ဒီအမှုကို KIO အုပ်ချုပ်ရေးကစုံစမ်းနေပြီးကလင်းငယ်တွေကိုပါရရဆက်ဆက်တပ်ဖြတ်တဲ့အမှုမျိုးကရှားပါတယ်လို့အုပ်ချုပ်ရေးမှုတွေကပြောဆိုနေကြတယ်လို့သိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။နိုဘယ်ငြိမ်းချမ်းရေးဆုကိုတဦးတစ်ယောက်စီကနေအခြားတစ်ယောက်စီကိုလွှဲပြောင်းပေးတာမျှဝေတာဒါမှမဟုတ်ပြန်လည်ရုပ်သိမ်းတာမျိုးလုပ်လို့မရဘူးလို့နော်ဝေးနိုဘယ်အဖွဲ့အစည်းNorwegian Nobel Institute ကအတီးလင်းကြေညာလိုက်ပါတယ်။ဗီနီဇွဲလားတိုက်ခံခေါင်းဆောင်မာချာဒိုဟာပြီးခဲ့တဲ့တနင်္လာနေ့က Fox News ရုပ်သံနဲ့အင်တာဗျူးမှာတ
သူက2025ခုနှစ်ငြိမ်းချမ်းရေးနိုဘယ်ဆုကိုသမ္မတဒေါ်နယ်ထရန့်စီကိုပေးရချင်တယ်လို့အရေးမွက်ပြောကြားခဲ့ပါတယ်။ဗီနီဇွဲလားသမ္မတဟောင်မာဒူရိုကိုဖမ်းဆီးနိုင်အောင်ကူညီပေးခဲ့တဲ့အတွက်ဗီနီဇွဲလားပြည်သူတွေရဲ့ကျေးဇူးတင်လွှာအနေနဲ့ပေးရချင်တာလို့ဆိုပါတယ်။သမ္မတထရန့်ကလည်းတကယ်လို့မာချာဒိုကသာပေးရမယ်ဆိုရင်သူ့အနေနဲ့ဂုဏ်ယူစွာလက်ခံသွားမယ်လို့တုံ့ပြန်ထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးနိုဘယ်ကော်မတီကတောက်ကြနေမှာနိုဘယ်ဆုအောင်လွှဲပြောင်းမရဘူးလို့ထုတ်ပြန်သတိပေးလိုက်တာပါ။နိုဘယ်ဆုကိုတခါကြေညာပြီးတော့ရင်အဲ့ဒီဆုံးဖြတ်ချက်ဟာအပြည့်အပြတ်ဖြစ်ပြီးထာဝရတည်မြဲပါတယ်။ဆုကိုတဆင့်ပြန်ပေးတာမျိုးတခြားသူနဲ့ခွဲဝေယူတာမျိုးလုပ်လို့မရပါဘူး။နိုဘယ်ဖောင်ဒေးရှင်းရဲ့စီမင်းရာဆုရရှိသူကိုရွေးချယ်ပြီးရင်ပြန်လည်အယူခံဝင်ခွင့်လည်းမရှိပါဘူး။ဆုရရှိသူတွေဆုလက်ခံရရှိပြီးတဲ့နောက်ပိုင်းမှာသူတို့ရဲ့ပြောဆိုချက်တွေလုပ်ရက်တွေအပေါ်မှာကော်မတီအနေနဲ့မှတ်ချက်ပေးလို့မရှိဘူးလို့လည်းဆိုပါတယ်။မာချာဒိုဟာလာမယ့်ဘက်ဝါရှင်တန်မှာသမ္မတထရန့်နဲ့တွေ့ဆုံဖို့ရှိနေပြီးအဲ့ဒီအချိန်မှာစုပေးရမယ့်ကိစ္စကိုထပ်မံပြောဆိုလာနိုင်မလားဆိုတာကိုလူအများကစိတ်ဝင်စားနေကြပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကကျူးဘားနိုင်ငံအနေနဲ့ဝါရှင်တန်နဲ့ရေနံဆိုင်ရာသဘောတူညီချက်တစ်ခုအမြန်ဆုံးရအောင်စ조사ဖို့တိုက်တွန်းလိုက်ပြီးကျူးဘားရဲ့အဓိကအားကိုးရာဖြစ်တဲ့ဗီနီဇွဲလားနိုင်ငံစီကနေရေနံနဲ့ထောက်ပံ့ငွေတွေနောက်ထပ်ရရှိတော့မှာမဟုတ်ဘူးလို့သတိပေးလိုက်ပါတယ်။ကျူးဘားစီကိုဗီနီဇွဲလားကနေရေနံနဲ့ငွေကြေးတွေနောက်ထပ်သွားမှာမဟုတ်တော့ဘဲနောက်မကြခင်မှာအမြန်ဆုံးသဘောတူညီချက်တစ်ခုရအောင်လုပ်ဖို့အလေးနဲ့အကြံပြုချင်ပါတယ်လို့ထရန့်ကသူ့ရဲ့ True Social မှာရေးသားခဲ့ပါတယ်။ကျူးဘားဟာဗီနီဇွဲလားအာဏာရှင်တွေကိုလုံခြုံရေးဝန်ဆောင်မှုတွေပေးပြီးအလဲလဲအနေနဲ့ရေနံနဲ့ငွေတွေကိုရယူစားတောက်နေတာဖြစ်တယ်လို့လည်းထရန့်ကဆွဆွဲထားပါတယ်။ပြီးခဲ့တဲ့ပတ်ကအမေရိကန်စစ်တပ်ကဗီနီဇွဲလားနိုင်ငံတွေကိုဝင်ရောက်စီးနင်းပြီးသမ္မတမာဒူရိုကိုဖမ်းဆီးခဲ့ပါတယ်။ဒီလောက်ရဲ့ကြောင့်ကျူးဘားရဲ့အဓိကစွမ်းရည်အရင်းမြစ်ပြတ်တောက်သွားတာဖြစ်ပြီးအမေရိကန်ဘက်ကအခြေအနေကိုဆက်လက်ဖိအားပေးနေတာပဲဖြစ်ပါတယ်။ကျူးဘားဆိုရဘက်ကတော့ထရန့်ရဲ့ဆွဆွဲချက်တွေကိုပြင်းပြင်းထန်ထန်ညှင်းဆိုလိုက်ပါတယ်။ဒါအပြင်ကျူးဘားနိုင်ငံသားရေးဝန်ကြီးဘရူနိုရိုဒရိုဂွက်စ်ကကျူးဘားဟာဘယ်နိုင်ငံကိုမှလုံခြုံရေးဝန်ဆောင်မှုပေးပြီးငွေကြေးဒါမှမဟုတ်ပစ္စည်းဥစ္စာအကျိုးမြတ်မယူခဲ့ဘူးလို့တုံ့ပြန်ပါတယ်။မိမိတို့နိုင်ငံဟာမိမိတို့နဲ့ကုန်သွယ်ခြင်းနဲ့ဘယ်နိုင်ငံစီကမဆိုလောင်စာစီတင်သွင်းခွင့်ရှိပြီးအမေရိကန်ရဲ့တဦးတည်းမူဝါဒဖိအားပေးမှုတွေအောက်မှာဒူးထောက်မှာမဟုတ်ဘူးလို့လည်းဆိုထားပါတယ်။အမေရိကန်ကမ္ဘာငြိမ်းချမ်းရေးကိုချိန်ချောက်နေတဲ့ရာဇဝတ်သားဆန်တဲ့အင်အားကြီးနိုင်ငံလို့ပြုမှုနေတယ်လို့လည်းဝေဖန်ခဲ့ပါတယ်။လက်ရှိမှာတော့ထရန့်ဟာကျူးဘားကိုပါစီးရေးရကြားဝင်နိုင်ခြင်းရှိတယ်လို့အရေးမွက်ပြသနေတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးမာကိုရူဘီရိုဟာကျူးဘားရဲ့သမ္မတဖြစ်လာလိမ့်မယ်ဆိုတဲ့ရေးသားချက်တွေကိုလည်းသဘောကျတယ်လို့ပြောဆိုနေတာကြောင့်နှစ်နိုင်ငံကြားတင်းမာမှုတွေပိုပြီးမြင့်တက်လာနေပါတယ်ရှင်။ယူကရိန်းနိုင်ငံကသတင်းကိုဆက်လက်ကြည့်အောင်ပါ။ယူကရိန်းနိုင်ငံရဲ့စွမ်းအင်စနစ်တွေကိုရုရှားကညာလုံးပေါက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မြို့တော်ကီယက်မှာရှိတဲ့တိုက်ခန်းပေါင်း1000ကျော်ကလျှက်စစ်မီးနဲ့အပူပေးစနစ်တွေပြတ်တောက်နေစေဖြစ်ပါတယ်။အခုလိုအေးခဲနေတဲ့ရာသီဥတုဆိုးဝါးနေချိန်မှာရုရှားကတမင်တက်တက်ပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့တပတ်အတွင်းရုရှားဟာဒရုန်းအစင်းရေ1100လမ်းညွန်ပုံ890ကျော်နဲ့ဒုံးကျည်အမျိုးမျိုးအစင်း90လောက်ကိုသုံးပြီးယူကရိန်းကိုတိုက်ခိုက်ခဲ့တယ်လို့သမ္မတဇလန်စကီကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့တပတ်အတွင်းရုရှားဟာဒရုန်းအစင်းရေ1100လမ်းညွန်ပုံ890ကျော်နဲ့ဒုံးကျည်အမျိုးမျိုးအစင်း90လောက်သုံးပြီးယူကရိန်းကိုတိုက်ခိုက်ခဲ့တယ်လို့သမ္မတဇလန်စကီကပြောကြားခဲ့ပါတယ်။တောက်ကြနေကတိုက်ခိုက်မှုကြောင့်ကီယက်တစ်မြို့လုံးနီးပါးမီးနဲ့အပူပေးစနစ်ပြတ်တောက်သွားခဲ့ပါတယ်။ဒီကနေ့မှာတော့ရေပေးဝေမှုပြန်လည်ရရှိအောင်လှုပ်ဆောင်နိုင်ခဲ့ပေမဲ့မီးနဲ့အပူပေးစနစ်ကတော့အကန့်အသတ်နဲ့ပဲပြန်ရနေပါသေးတယ်။လက်ရှိမှာအပူချိန်ဟာ-20 ဒီဂရီဆဲလ်စီယပ်အောက်ကိုရောက်ရှိနေပြီးရှေ့လျှောက်-20 ဒီဂရီဆဲလ်စီယပ်အထိထိုးဆင်းသွားနိုင်တယ်လို့သိရပါတယ်။ဒါကြောင့်ဒီဆောင်းရာသီဟာယူကရိန်းပြည်သူတွေအတွက်အရေးဆုံးနဲ့အခက်အခဲဆုံးဆောင်းရာသီဖြစ်လာနိုင်ပါတယ်။ယူကရိန်းစစ်တပ်ကလည်းကက်စပီယန်ပင်လယ်ထဲမှာရှိတဲ့ရုရှားရဲ့ရေနံတူးစင်3ခုကိုဒရုန်းတွေနဲ့ပြန်လည်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတူးစင်တွေကိုရုရှားစစ်တပ်အတွက်ထောက်ပံ့ရေးလုပ်ငန်းတွေမှာသုံးနေရကြောင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ယူကရိန်းဘက်ကပြောပါတယ်။ကီယက်မြို့တော်ဝင်ဗီတာလီကလစ်ကိုကတော့စွမ်းရည်စနစ်တွေပြန်ကောင်းအောင်အပြင်းထန်စ조사နေပေမဲ့အခြေအနေအလွန်ခက်ခဲနေစေဖြစ်ပြီးရှေ့လျှောက်လည်းဒီအခက်ခဲတွေဆက်ရှိနေအောင်မယ်လို့သတိပေးထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အစ္စရေးရဲ့စစ်ပွဲကြောင့်အမိုးကမဲပြီးအေးတဲ့ကိုအလူးလဲခံနေရတဲ့ဂါဇာကမ်းမြောင်ဒေသမှာအသက်2လသားအရွယ်မိုဟာမက်အဘူဟာဘစ်လီဟာပြင်းထန်တဲ့အေးမိယောဂဟိုက်ပိုတာမီးယားကြောင့်ထပ်မံသေဆုံးသွားခဲ့ပါတယ်။ဒါဟာ2025ခုနှစ်နိုဝင်ဘာလကနေစပြီးအေးဒဏ်ကြောင့်စတုထမြောက်သေဆုံးခဲ့တဲ့ကလေးငယ်ဖြစ်ပြီးစစ်ပွဲစတင်ချိန်ကနေစရင်တော့အေးမိသေဆုံးခဲ့တဲ့ကလေး12ယောက်ရှိသွားပါပြီ။
အလော်တာဆေးရုံကဆရာဝန်တွေရဲ့ပြောကြားချက်အရအစ္စရေးဘက်ကနေမွေးကင်းစကလေးပြုစုစက်အင်ကျူဘေတာတွေကိုဝင်ခွင့်ပေးတဲ့အခါဘက်ထရီတွေမပေါအောင်တားမြစ်ထားရလို့ဆိုပါတယ်။ဂါဇာမှာလျှက်စစ်မီးကခဏခဏပြတ်နေတာကြောင့်မီးပြတ်သွားတဲ့အချိန်မှာအရန်ဘက်ထရီမရှိတဲ့အဲ့ဒီစက်တွေဟာချက်ချင်းအေးဆက်သွားပြီးအထဲကကလေးငယ်တွေရဲ့အသက်အန္တရာယ်ကိုစက္ကန့်နဲ့အမျှချိန်ချောက်နေပါတယ်။တနအီအတွင်းမှာမီး9ချိန်ထပ်မံပြတ်တောက်မှုတွေရှိနေပါတယ်။ဂါဇာမှာဆေးဝါးနဲ့နှုတ်မုတ်ပြက်လက်နေပြီးမွေးကင်းစကလေးတွေရဲ့အဆုတ်ဖွံ့ဖြိုးဖို့လိုအပ်တဲ့ဆေးဝါးတွေနဲ့ကလေးနှုတ်မုတ်တွေလည်းတော်တော်လေးကိုပြက်လက်နေပါတယ်။ဆေးရုံပြင်ပကဒုက္ခသည်စခန်းတွေမှာလည်းအခြေအနေကအလွန်ဆိုးရွားနေပါတယ်။မိုးသက်ထန်စွာရွာပြီးလေပြင်းတိုက်ခိုက်နေတာကြောင့်မိသားစုတွေဟာသူတို့ရဲ့တဲလေးတွေလေထဲပါမသွားအောင်တညာလုံးတိုင်တွေကိုခံအောင်ကင်ထားကြရပါတယ်။လက်ရှိမှာဂါဇာဒေသခံတွေကအေးထံကနေကာကွယ်နိုင်မဲ့တဲတွေကိုတိန်နာအိမ်လေးတွေနဲ့ဆေးဝါးတွေကိုကဘာလူသားချင်းစာနာထောက်ထားမှုအကူအညီပေးသူတွေစီကနေအသေးအံတောင်းခံနေကြပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းရရှိထားတဲ့နိုင်ငံတကာသတင်းတွေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။